တူဖျားခင်ထာဝရဘုရားမှာငြိမ်သက်ခြင်းနဲ့ကျေးဇူးပြုနာတက်ရောက်ပါစေ။အဲကျွန်တော်ကဩစတြေးလျနိုင်ငံ Brisbane မြို့သူတဲ့ Thekara Sierra Aki ရှိကနေပြီးတော့သူအိမ်ကနေကျွန်တော် live ဖြစ်နေခြင်းဖြစ်ပါလေ။အဲကျွန်တော်ဒီမှာရောက်ပြီးနှုတ်ကပတ်တော်ဝင်ခဲ့နေတဲ့အချိန်မှာကျွန်တော် live ဖြစ်နေဖြစ်တယ်။အဲတော့ဒီကနေ့ညတော့စင်ကျင်စရာနှုတ်ကပတ်တော်လေးဖတ်ပြီးကြပါလေ။95ခုမြောက်အဲ sorry ဧရှာယနဂတိကျမ်းခန်းကြီး95အငယ်9ကိုဖတ်ပြီးကြပါလေ။ဧရှာယနဂတိကျမ်းခန်းကြီး95အငယ်9ကိုဖတ်ပြီးကြပါလေ။မိုးကောင်းငယ်နေမြေကြီးထပ်သာ၍မြင့်တကယ်သို့ငါဤအချင်းသည်သင်တို့၏အချင်းထပ်၎င်း။ငါဤအချင်းစီသည်သင်တို့၏အချင်းစီထပ်၎င်း။သာ၍မြင့်၏စွတ်တောင်းကြပါစို့။အရှင်ဖျားကျွန်တော်တို့တို့ကိုရောအချင်းစီကြီးကျောင်းရောဘတ်ဂျီဟိရှာယအားဖြင့်တည်ရလို့ချီးစွတ်တယ်နဲ့။ကျွန်တော်ပြောခြင်းထက်ကိုရောပြောခြင်းသာဖြစ်စေပါသခင်ရှုနာမအားဖြင့်ဆုတောင်းဝေငှပါရဖျာအာမင်ဖျာခင်ရဲ့ကြီးစွာချီးမွမ်းပါလေပရောဖက်ဟေရှာယကတော့ပြောပါလေကျွန်တော်တို့ဂျန်စီထက်ဖျာဂျန်စီကြီးပါရအဲ့တော့ချစ်တော်မိတ်ဆွေဒီကနေ့ကမ္ဘာပေါ်မှာတော့ကိုရိုနာဗိုင်းရပ်စ်ကြောင့်လူတွေကမြို့မြို့ဂျန်စီကြတယ်သုံးပြီးခွာရင်ကောင်းမလားများပြီးခွာရင်ကောင်းမလားဒီမှာပဲနေရင်ကောင်းမလားလမ်းမထွက်ရင်ကောင်းမလားတန်သူကကြံနေတာတပည့်ချစ်တော်ပရိသတ်သင်ဘလောက်ကြံကြံပါဖယားကွယ်ကမှသင်လုံးချုပ်မှဖြစ်တယ်အာမင်အဓိကကကိုကြံတာထက်ကိုကိုကြံစီပေးမယ်ဖယားလက်ထက်အဖို့လိုတယ်ဒါလေးကိုကျွန်တော်အားပေးချင်တယ်ဘာကြောင့်လဲဆိုတော့ကျမ်းစာမှာလူဘလောက်ကြံကြံဖယားလုတ်ပေးမှရတဲ့အရာတွေရှိပါတယ်လူကြံတာနဲ့ဖယားကြံတာကွာပါတယ်ဒါကြောင့်ဥမာဆိုဆိုယောနာကိုသူပြစ်ရှိတယ်မှနဲ့သူပြစ်ရှိတယ်သူနိနေဝေမြို့သွားမယ်ယောနာတို့ပြင်မဲ့သူကတာရှုမြို့သွားတယ်သွားတော့လမ်းမှန်လေတိတဲ့အတိုင်းပဲအပြစ်ရှိတဲ့သူကသူလုတ်ပြီးရင်ပြစ်ဆက်လုပ်တယ်တကယ်တော့တင်းမောပေါ်မှာသူဆုတောင်းရင်တော့တခုပြောင်းလဲဖြစ်မှာတော့သူပြစ်လုတ်ပြီးတော့သူတင်းမောပေါ်မှာဆုတောင်းပြီးဝင်ချတောင်းမှန်တော့အဲ့မုံတန်းရောက်လာခြင်းမှရောက်လာตัวเปลี่ยนแล้วลงไล่ได้เนี่ยเต็มหมดไปทั้งหมดตัวไอ้ไล่ได้เนี่ยอะกูซูแล้วอ่ะดีนี่ชิโนบริดากระบาบอมาอปิดดิเต็มมามีดูดิดุษิกดิมาเนี่ยไอ้เฉิงมาเต็มอ่ะแลดีไดนี่แม้สาเต็มชื่อในเนี่ยมาสุดตองเนี่ยลุบหยอกชิงยามาဖြစ်တယ်ดาลิ่ก็จออัปเดตตะแกตัวอปิดชื่อเลยตูนี่เนี่ยวินอยู่ตัวมาตัวตาชุบอยู่ตัวไปตัวไอ้เย็นนี่ดิตูไอ้เย็นน่ะว่าตลอดอ้าวเสียอ่ะတော့အပင်းကျင်တယ်ဗျဆုတောင်းရမဲ့ချိန်အိတ်နေရင်မုန်တိုင်းပူလာတယ်ပြောပြမယ်ဆုတောင်းရမဲ့ချိန်အိတ်နေရင်မုန်တိုင်းပူလာတယ်ဒီချိန်ကျွန်တော်ရမ်းဆုတောင်းရမဲ့ချိန်ဒီချိန်ရမ်းချင်းဝရမဲ့ချိန်ဒီချိန်အရင်ကိုဝယ်ရသိရှိနေတဲ့နေရာမှာသင်ဖျားရှိုးရတော့မယ်တောင်းဒီနေ့ကျွန်တော်အပင်းကျင်ပါလေချက်တော်ပရိသတ်ယောနာဆုတောင်းရမဲ့ချိန်မှာအိတ်တော့မုန်တိုင်းရောက်လာတယ်ကဲမောင်နိုင်ရောက်လာတော့ဒီမှာတင်မောင်ကြီးကလည်းလာပြောတယ်မင်းဖျားကိုမင်းချစ်ကိုတဲ့အာသူကတော့အကြီးကျယ်ပြောတယ်ငါကောင်းငင်နဲ့မြေကြီးကိုဖန်ဆင်းတဲ့ဖျားကိုကိုးဝယ်ထားတဲ့ယောနာပြီးတော့လူကအိတ်နေတာဒီကနေ့ကျွန်တော်တို့ကကောင်းငင်နဲ့မြေကြီးကိုဖန်ဆင်းတဲ့ဖျားကိုရပြီးကြောက်နေရလကားပဲတင်းကိုကြောက်ဖို့ဖျားပြောတော့မဟုတ်တင်းကိုချစ်ဖို့တကောပါလေစိတ်ရှိဖို့ရှင်းလင်းတဲ့စိတ်ရဖို့ပြောတာဖြစ်တယ်အာမင်။တောင်းချစ်တော်ပရိသတ်တဲ့ကြောက်နေလဲဘာမှမထူဘူးမကြောက်နဲ့။အဓိကကတဲ့မှာကိုယ်ွယ်ခြင်းနဲ့စိတ်နဲ့ဆုတောင်းခြင်းနဲ့စိတ်ရှိဖရာလွတ်မြောက်ခြင်းပြီးမယ်။တောင်းကြည့်ဒီယောနာဒီသင်္ဘောဝန်းထဲမှာအိတ်နေတော့မုန်တိုင်းတိုင်းရောက်လာရောလူတွေအားလုံးကသိတဲ့အတိုင်းပဲမဲနိုင်လိုက်တာသူပဲမဲကြတယ်။အဲ့တော့လူကြံစီကဘာလုပ်လဲယောနာကိုသင်္ဘောထဲမှာပစ်ချဒါပေဖယားသိကောင်းရတယ်ဗျယောနာဟာလေလူဂျန်စီရဲ့ရည်ရဲပြစ်ချပေမဲ့ဖယားအဂျန်စီကငားလွတ်ပြီးလိုက်တယ်ဟောဒီနေ့လူဂျန်စီကတော့ကိုရိုနာဗိုင်းရပ်စ်ကိုကြောက်နေပေမဲ့ဖယားအဂျန်စီကတဲ့တော့လွတ်မြောက်ရလမ်းရှိတယ်အာမင်တော့ကျွန်တော်ကဖယားဂျန်စီရဲ့မနေရလူကရည်ရဲပြစ်ချလိုက်တော့အာလူတွေကပွက်သိမ်းပြီးပွက်ပြီးပြီလို့ထင်တာမဟုတ်ဘူးဖယားသခင်ကငားပိုက်ထဲမှာသူဆဆုတောင်းမှာပွဲဆာတော်ဒီနေ့အပင်းကျင်တယ်ကဘာကြီးမှာလူတွေကဒီယောဂါကြောင့်ပွင့်သိမ့်ပြီလို့ထင်တဲ့ချိန်ကျွန်တော်စုတောင်းရင်ကောင်းကြီးပြန်ဆောက်အောင်ဘုရားလုပ်နိုင်တယ်ဘုရားနာမဘုံချီးပါစေအာမင်ဒါကိုကျွန်တော်နားလည်အောင်ဒါစင်ကြင်ကြဖြစ်ပါတယ်အာမင်တဲ့ယောနာဘာကြောင့်ငားလွတ်လဲဆိုအကြောင်းရင်းရှိတယ်ဗျ
သူတင်ငန်းပိုက်ထဲမှာဆုတောင်းမယ်ဆိုတော့ဘုရားကြိုးမြင်တယ်သူနောင်တရခြင်းနဲ့စိတ်ရှိတော့ဘုရားငားလွတ်ပေးလိုက်တယ်ဟောဒီနေ့အပိခြင်းနဲ့သူဆုတောင်းခြင်းနဲ့စန္ဒရှင်လွတ်မြောက်ခြင်းရှိမှာဖြစ်တယ်ဘာကြောင့်ဟေရှာ55အငယ်9ကပြောတယ်သင်တို့အကျံစီထက်ငါ့အကျံစီပိုကြီးတယ်ပြောတယ်တောင်းဒီကနေ့ကျွန်တော်အပိခြင်းနဲ့စကလုံးကတကြောင်းနဲ့ပါဘုရားအကျံစီထဲမှာနေပါမိတ်ဆွေလောကကြီးရဲ့အကျံစီလူကြီးရဲ့အကျံစီဆရာဝန်ကြီးရဲ့အကျံစီဝင်းကျင်ရဲ့အကျံစီထက်ဖယားကျံစီထဲမှာတင်နေကိုလူတွေဒါကြောင့်ယောနာကိုလူကျံစီကြီးတဲ့ပြစ်ချဖယားကျံစီကငားနဲ့ဆွဲထုတ်ပြီးရအောင်တရားတော်ဟောခိုင်းတာတော့ဒီနေ့တရားဖယားကျံစီထဲမှာနေစိတ်ချပါသင်ဘဝမဆုံးစေရဘူးဖယားထွတ်မြောက်ရာလမ်းနဲ့တင့်ကိုကောင်းကြီးပြလို့ပြီးမှာဖြစ်တယ်အာမင်ဒါကြောင့်ယောနာကြီးဖယားကျန်စီထဲမှာနေခြင်းနဲ့စန္ဒရှိတယ်ဘာလို့ဆူတောင်းနေတဲ့စန္ဒရှိလို့ဆွတ်ထုတ်သွားတယ်။ဒါပေမဲ့ဒီကျွန်တော်တို့ဖယားကျန်စီထဲမှာနေဖို့လိုတယ်။နောက်ဒုတိယတစ်ယောက်ကျွန်တော်လူတစ်ယောက်ကြောင်းမပြောချင်ပါနဲ့။ယောနာနဲ့ဒုတိယတစ်ယောက်ကယောသတ်။အနားလည်းပြောပြောယောနာယောပြောချင်တယ်။ယောနာနဲ့ယောသတ်ယောသတ်လည်းလိုပဲ။သူ့ကိုယ်ရည်ကျန်စီကသူ့ကိုတွင်းထဲမှာပြစ်ချပြီးပွဲသိမ်းလုပ်တာ။အသိမ်းမဲ့ပွဲသိမ်းမဲ့ဒါပေဒီကလေးကယောသကလေးကတည်တဲ့အချိန်မှာသူ့အဖေကကုတ်ကပြောတယ်မင်းကိုယ်တွေကိုတဲ့မင်းစားစရာတော့ဘူးခိုင်းတာသူ့ကိုယ်တွေသူ့ချောင်းနေတဲ့ချိန်တကယ်တော့ तू ကသူများကိုကောင်းတာသွားလုပ်ပေးတာဒါပေသူများကသူ့အဆိုးလုပ်လိုက်ပေါ်မှာဖြစ်တယ်ဗျကျွန်တော်အကောင်းဆုံးလုပ်နေရင်ဘာလို့အဆိုးတွေပါလဲဟာငါတို့လောက်ဖျက်ရှိကုန်နေရင်ဘာလို့ခက်ခဲနေတာလဲမဟုတ်ပါဘူးဒီထက်ကြီးတဲ့အရာဖေကချိမြောက်ချင်လို့ဖြစ်တယ်ဒါကိုကျွန်တော်နားလေအခုယောသမာရအိမ်မှာသာတစ်သလုံးနေကြည့်သူဘယင်ဖြစ်လာမှာမဟုတ်ဘူး။ဒါကြောင့်သူဘယင်ဖြစ်ဖို့အတွက်ဘုရားအိမ်ထဲကဆက်ဆွဲထုတ်တာ။အဒီနေ့သင်ဝင်လဲအပိချင်ပါတယ်။သင်ဒီယောဂာကြောင့်ကြောက်နေပေမဲ့သင်ဆုတောင်းရင်ယောဂာရက်ပြီးသင်အားဖြင့်ဘုံထင်ရှားဖို့ဘုရားအလုပ်ပြောလိုက်တယ်။ဒါကြောင့်ကျွန်တော်နားလေ။တောင်းကြည့်လေဒီကလေးကကြည့်သူဘယင်နာမှာရှိသူဘယင်ကဖြစ်လာမှာမဟုတ်ဘူး။ဒါကြောင့်ဘုရားသူရအောင်ဆွဲထုတ်သွားတာ။ရောက်စားခြင်းအပြင်ဆွတ်ထုတ်လိုက်တဲ့သဘောပဲကြောက်တဲ့ကတည်းကရောက်စားခံရတော့သူဘာမှစိတ်တမကြဘူးတကယ်တော့အကူရီရဲ့အကြံစီကတော့တွင်းနေချပြီးပွဲသိမ်းလုပ်တာဒါပေမဲ့သူ့အကူရီထဲမှာမှရူဘင်ဆိုတဲ့အကူကြီးဆုံးဖေးကတတ်တုပ်တယ်တုပ်ထိတယ်တခြားကူရီကဟာရတယ်တွင်းနေမှသိပါစေဟုတ်ရူဘင်ကရောက်စားခြင်းစိတ်ရှိအောင်လုပ်လိုက်တယ်တိတဲ့အတိုင်းကျွန်တော်တို့ဝယ်သွားတဲ့ကုန်တယ်တွေကမစ်ဒရန်မစ်ဒရန်ကုန်တယ်ဆိုတာတိတဲ့အတိုင်းသူတို့မစ်ဒရန်တိုင်းမိခေါ်သွားဟုတ်သူတို့မစ်ဒရန်တိုင်းမိမတော်ပဲလမ်းမှာအခုတို့ဒီမှာရောင်းစားပြီးပြန်သွားတာဒါရီယမောဘုရားခင်တိုင်မင်ချစ်တယ်အဲ့တော့နားမလည်တော့ပြောရင်အကူရီဂျန်စီရဲ့တွင်းထဲမှာပွဲအသိမ်းလုပ်တာဒါပေမဲ့ဖယားဂျန်စီကနန်းတော်မှာကောင်းစားမှုလုပ်တာဖြစ်တယ်အာမင်အော်ဒီနေ့အပိချင်တဲ့သင်ဟာလူဂျန်စီထဲမှာနေတာထက်ဖယားဂျန်စီမှာနေဖို့လိုတယ်ဒါကြောင့်ဟေရှာယပြောတဲ့စကားကိုသိတဲ့ဘောချတယ်မိုးကောင်းရင်ဒီမြေကြီးထက်သာ၍မြင့်တဲ့ကဲ့သို့ငါဤအချက်ဒီသင်တို့ဤချက်ထက်၎င်းနိုင်ချန်စီဒီတေလို့ချန်စီတက်ကောင်းဒါပြင်းမြင်ဤဟေရှာနဂရီချန်ခန်းကြီး55အငယ်ကိုယောနာကိုလူတွေကရေထဲပစ်ချဖို့ပြန်ချန်စီပေမဲ့ဖယားကနားပိုက်ထဲထည့်ပြီးရအောင်ပြောခေါ်ခိုင်းယောသက်ကိုသူ့ကိုယ်တွေကတွင်းထဲမှာအသေးတတ်ဖို့စဉ်းစားပေမဲ့ဖယားကအဲ့မိဒရန်ကျုံနေကုန်တယ်တွေရှိရောင်းစားခြင်းရအောင်သူ့အကိုစိတ်ကိုတွန့်ထိပ်ပြီးသွားလုပ်ပြီးရအောင်ပြန်သွားလုပ်ခိုင်းတော်ယောသကသူများနိုင်ငံရောက်တာသူများအခိုင်းခံမှုရောက်တာဒါပေမဲ့သူဖျားအယံရှိခိုးတော့တနိုင်ငံလုံးပြန်ခိုင်းနေသူဖြစ်လာတော့ဒီနေ့ချက်တော့ပြိတ္တအပိချင်းနေဘယ်ရာဖြစ်လာဖြစ်လာဖျားချန်စီရှိသည်စိတ်တမချနေသည်ဆွတ်တောင်းသည်ရှိတဲ့နေရာကိုယ်ဝင်ဒါပေမဲ့ခုတော့ရှိတယ်ကိုယ်ဝင်ရမယ့်ချိန်မှာသင်ရောက်ရခန့်ရင်ပူရှုပ်လာလိမ့်ဆွတ်တောင်းရမယ့်ချိန်မှာသင်တိတ်ကြောက်နေရင်ပူခက်ခဲလာလိမ့်မယ်တော်တဲ့ကိုယ်ဝယ်ရှိတဲ့ချီကကိုယ်ဝယ်ပါဆူတောင်းစရာရှိဆူတောင်းချီမွန်းစရာရှိချီမွန်းတဲ့အတွက်တာဝန်ယူမှာဘုရားသခင်ဖြစ်တယ်ဘုရားနာမပုံချပါစေအာမင်တော့လူချန်စီထဲမှာတည်မနေပါနဲ့ဘုရားချန်စီထဲမှာနေပါလူကဘလောက်ပဲခက်ခဲနေပြောပြောဘုရားသခင်မှာအမြဲထောက်ပေါက်ရှိတယ်လူကဘလို့မှမရနိုင်ဘူးပြောပြောဘုရားသခင်မှာလွတ်မြောက်ရာလမ်းတွေရှိတယ်အာမင်တဲ့မှာမြင်ပေမဲ့ဘုရားအသက်တော်လုပ်ပေးထားတယ်ဒါကိုသင်နားလည်ဘူးဆူတောင်းနေတဲ့ပြန်ရယူပါမှာဖြစ်တယ်ဒါကြောင့်နောက်ဆုံးဖြစ်ပျက်လေးတခုပြောဒီကုန်းချုပ်ချင်တယ်။ဒါကတော့ကလူတယောက်ကသူတင်မောစီးတယ်။အတူချုံကြီးပြောရင်တော့အဲ့တင်မောကြီးကပြတ်ပြီးကျွန်းပေါ်ရောက်သွားတယ်။
်ဟာကျုံးပေါ်ရောက်တော့တင်မောရစီလုံးနဲ့ပြတ်သွားပြီဆိုတော့အဲ့ကျုံးပေါ်မှာသူတယောက်လည်းတောင်းတယ်နေတာဟာတင်တော့သူကဆွတ်တောင်းတယ်တင်မောပေါ်လူတွေလည်းအကုန်သိပြီအဲ့ကျုံးပေါ်မှာသူတယောက်ပဲရှိတော့သူကဆွတ်တောင်းတယ်ဘုရားသခင်ကျွန်တော်ကယ်ဖို့တင်မောပို့ပေးပါတရက်တောင်းနေမလားနှစ်ရက်တောင်းနေမလားတစ်လတောင်းနေမလားအဲ့တော့သူကအဲ့ကျုံးပေါ်မှာဝါးကလေးတွေပါနေရှိတော့အဲ့ဝါးလေးတွေခုတ်ပြုတ်ပြီးတော့အဲ့ဝါးအိမ်လေးဆောက်ပြီးအဲ့ဝါးအိမ်လေးထဲမှာသူနေတယ်ဒီတော့အိမ်မနဲ့အစိုးရဆိုသူထွက်ထွက်ပြီးအဲ့ကန်းကြီးကနားတွေဖားတွေသူထလန်လေးနဲ့မှိန်လေးနဲ့ထိုးပြီးရင်ကင်းကြောက်နှစ်ခုကိုပုတ်ပြီးတော့မီးထွက်အောင်လုပ်ကင်းပြီးသူစားတယ်။နလာဆူတောင်းနဲ့မထူးကြ။၃လဆူတောင်းနဲ့မထူးကြ။၃လမြောက်တဲ့နေ့မှာသူကလည်းပဲငါးရှာဖားရှာသူစားရင်းနဲ့မှာတတိသောအခါမှာအဲ့ဒီမနဲ့မှာသူအကျွင်းကြံလေးပေါ့ဖားငါးလေးကြံတာလေးသူစားပြီးမီးကင်းစားပြီးသူကကန်းကြီးဆင်းပြီးတော့တချမ်းငါးတွေလိုက်ရှာတဲ့ချိန်အဲ့ဒီဝါအိမ်လေးမှာသူမိမသက်သွားတော့သူပြန်လာတော့အဲ့အိမ်ကမိတော်ရောအော်သူစိတ်တက်ကြဘုရားသခင်ကျွန်တော်ကဲမဲ့တင်မောမပို့တဲ့ပြင်တင်မောဝါအိမ်ကမိတော်မွားပြီသူစိတ်တက်ကြပြီးသူမျက်ရည်ကျပြီးတော့အဲ့ဒီဝါအိမ်မိတော်နေတဲ့ဝါအိမ်ရှိမှသူပလက်လန်းပြီးတော့သူအိပ်ပြောမျက်နေကြောင့်သူကဲမဲ့တင်မောရောက်ခါရောက်လာတော့သူကအယံပြောပြောပြီးတော့အဲ့ဒီတင်မောကက်တင်ကိုမေးတယ်ဟာကျွန်တော်ဒီကျောင်းပေါ်မှာရှိတာဘယ်လိုလုပ်သိလဲဘယ်သူကြောင်းကြလဲဘယ်လိုသိလဲဟာအဲ့ချိန်မှာတင်မောကက်တင်ကပြောတယ်ဟာခမရပဲနေ့လေးကမီးခိုးနဲ့ချက်ပြတယ်လေခမရမီးခိုးနဲ့ချက်ပြလို့ကျွန်တော်လာခဲ့တာအဲ့ဒီဝါအိမ်မီးလောင်လို့သူ့ကဲမဲ့သူရောက်လာတကယ်နဲ့ချက်တော့ပြိတာကပါကြီးမှာဒီဗိုင်းရပ်စ်ကိုသူများကြောက်နေတဲ့အချိန်မှာမှကိုဖယားခင်နိုင်တဲ့ဆုတောင်းတဲ့ဖယားနိုင်ရက်တွေဖယားတဲ့တော့အချမ်းစီအကြီးရှိကြီးသားဖြစ်တယ်အာမင်ဒါဒီနေ့ဝါအိမ်မီးလောင်ခြင်းဟာကဲမဲ့သူလာဖို့အဲ့ဒီမီးလောင်ခြင်းမှာဘုရားဖယားချမ်းစီပါနေတာဒီနေ့လေခေကာလာဆိုးရွားပေမဲ့ဖယားကောင်းရက်တွေပိုးမွားတွေကိုလူတွေကြောက်ပေမဲ့သင်ကပိုးကြောက်ဆရာလို့ယေရှုခရစ်တော်ကိုကြောက်ဖို့ပဲလို့ရဖယားနိုင်မြော်ခြင်းကိုပဲအဲ့ဒီပူမောဘလောက်များများဖျားအချံစီထဲမှာတင်နေပါတင့်တော့ဖျားအချံစီကပိုးကိုတတ်ပြီးထိတ်ဆုံးပို့မယ်ဖျားကတဲ့အနားမှာကောင်းချီးပေးချင်တာဖြစ်တယ်ဒါတင်ရှိနေတဲ့နေရာကိုယ်ပဲမှာချီးမွားမှာဖျားအချံစီထဲမှာနေပါမမြင်နိုင်တဲ့ထွက်မြောက်ရာလမ်းကိုသူဖျားပြစ်စစ်ပြီးမယ်တင့်တော့လုံခြုံခြင်းတင့်မိသားစုတို့လုံခြုံခြင်းကိုသူအရှင်ကတာဝန်ယူမှာဖြစ်တယ်ကျမ်းသာသူရောက်ချစ်စီတိုင်းဖျားကေတာပြီးကောင်းချီးပေးပါစေAmen. Amen.